ทีนี้ตอนนั้นเห็นทางอายาชาวสนคุณคุณเนี่ยโกซาเด็กที่ทางตัวเองชิสนะชาวคิดเด็กที่นัทเอานั้นเสร็จเลยวาสุกาลามาพุทธายะที่อารมณ์พุทธายะด้วยข้อสิ่งสารีพิทักขูพิทักไอ้ปัญญามาเพื่อพิจารณาเรื่องพมุนเนี่ยด้วยมีฤทธิ์คือมีปีชมาเลยพมุนเราอาชานเชิดอาชานในเนสิยาที่รู้กันสองเดือนสุดโลกพมวัดเรศันดีแต่จวารเชยวันโชว์โยคะริพิตาได้เชยมูมีได้ขมังนาสีช่องสูงอันนี้สาวิโดพยานาทีทิพิตาได้เชยเอ็ดิลูเอ็ปิงานิพิโดขันนาหูหูนาวเชพีได้อยากเห็นในตุ้ยเจ้าในขมาพาลัวมาเราที่ตุ้ยเลยที่ฮะที่เทียหุขันดันยันยาวเอาหน้าทองชินเนาะยันจีเดพกุรีวิบัตินาเทียอาทบผู้เดพกุเอซูคุปโมโหระเดอมยาจีพบิรตุ้ยในเนี่ยถ้าเจ้าที่ตุ้ยคอยเข้าสีดอกพม่าพลุเพชินะซูแค่ใจมาอดวินติใหญ่มูอุสาบีบาแค่ใจมาอดวินติใหญ่มูอุสาบีบาอังกฤษลุบย่อมาสุนะ in times of difficulty focus on inner stability inner stability สระอดวินติใหญ่มูพิจารยาที่อุดุจันนันสระกะยุโรปใต้เนี่ยอันยาวเมริกาได้มาจากเราตัวเองสองด้วยเนี่ยมูเรงกันที่เชนเนี่ยพี่เนี่ยสองด้วยมาไปมูยาร์เลยตาจะมาลุกยีเล็กเฮเลยนะยีเล็กเฮเลยเชนเลยไอ้ใช่มาฟลูสุดาเลยพลุโยกับเสด็จแต่จีเรลุสไม่แข็งไหนมูอันยาจีนิสินนิสินแต่ส่งช่องจันอันยากับเสด็จโยกับเราพันธมิตรของเราก้าวไปสี่เดมิวบิดมิวทุกหลังจันพี่ไอ้ก้าวไปสี่เลยไปทีนี้แต่ที่เอาเด็กเขาไปเสียน้องในใจที่ปู่กันนั่นยินด้วยกันจ้าปู่พยองด้วยกันนั่นอันเนี้ยปู่เย็ดบ่าวปู่เย็ดซาดิพยองด้วยกันนั่นอันเนี้ยไอ้เขาไปเสียกูเลยไปพยองอะไรมาเฮียไม่ที่เอาเขาไม่กล้าไปไหนแต่งาเสร็จแท้คุณรู้แต่เช่าเสร็จแท้ดิบอะไรสิสิทุบยาเสื่อมไม่ใช่ไม่เนออุตส่าห์ไปรู้สิทุบยาตัวยังกูแข็งอาบอิมมูนิตี้ก่อนเลยอันนี้อิมมูนิตี้กูอาบีนะแล้วเพียงงาโยกายาวไหนเพียงงาโยกาสิ่งเหล่านี้แต่เด็กตู้สู้ยังมีเรื่องตู้จำไม่ถูกเด็กมันอะไรใช่ไหมสิ่งที่มันเป็นอย่างเช่นในตู้ร่างกายอิมมูนิตี้กูพูดว่าอากาศเอาลดมา strengthen your immunity ไอ้เราไอ้เราลดได้สระกันที่หลายๆการจะมาสิ่งต่างๆแต่
ြစ်မှရှိတဲ့ပိုးရဲ့အင်အားကိုတွက်ချက်ပြီးတော့အတွင်းကခန္ဓာကို defense system ပေါ့အတွင်းကခန္ဓာကိုကာကွယ်ရေးအဲ့ဒီ mechanism ကိုအဲ့ဒီဘာဝတရားကိုပို့ပြီးတော့အားကောင်းလို့လာ in times of difficulty focus on inner stability stability ကတည်ငြိမ်တည်ငြိမ်အောင်ကိုယ့်ရဲ့ immunity ကိုယ့်ရဲ့ကိုယ်ခံအားတည်ငြိမ်အောင်လုပ်တာဒါကတော့ဆရာဝန်နေမကြမကြပြောနေတဲ့အတိညာဉ်တွေအနေဘုံဘုံယူပြီးတော့တွေးကြည့်တာဘုံဘုံဟာဆရာဝန်လည်းမဟုတ်ဘူးတပည့်ပညာရှင်လည်းမဟုတ်တဲ့ခါကျတော့ဒီဥပမာတော့ဒီလောက်ပဲနားလည်းဒီလောက်ပဲယူပြီးတော့အခြေခံလေးလုပ်ပြီးအခြေခံနေနဲ့စကားပြင်ချီတွေပေါ့နော်ဒါဖြင့်အတွင်းနဲ့အပြင်ဆိုတာဒီနေရာမှာအပြင်ကယောဂဟိုအတွင်းကိုခံအားနဲ့ခုခံတယ်အဲ့ဒီအချိန်မှာကိုခံအားအားနဲ့တဲ့ပုဂ္ဂိုလ်ကတော့အလိုကြီးကြီးကျယ်ကျယ်ကယောဂ epidemic to pandemic အဲ့ဒါရောက်လာတယ်ဆိုရင်မခံနိုင်ဘူးကိုဗစ်ဖြစ်လာတော့ဖြစ်သလိုမျိုးယောဂခံရှိတဲ့ပုဂ္ဂိုလ်တွေကိုယ်ခံအသိမရှိပုဂ္ဂိုလ်တွေမခံနိုင်အလူငယ်ကြတော့စောပိုင်းမှာသူတို့ဆေးတော့မထိုးပါဘူးလူကြီးတွေဘာဖြစ်ဆိုလူငယ်တွေကကိုယ်ခံအကောင်းလို့ဒါကရုပ်ရုပ်ချင်းပေါ့နော်ပဋ္ဌာန်းအနေနဲ့အဘိဓမ္မာရှုတော့နည်းနည်းဆိုရင်တော့ရုပ်ကိုကြည့်ပြီးတော့ရုပ်ကိုထောက်တယ်ပေါ့ရုပ်တရားရုပ်တရားကိုကြည့်ပြီးတော့ရုပ်တရားကိုပြန်ပြီးတော့စောင့်ရှောက်တယ်တရားထိုင်တဲ့ပုံစံမျိုးစဉ်တွေရုပ်လက္ခဏာကိုကြည့်ပြီးတော့ရုပ်ကိုဖြူပြင်တယ်ပေါ့အခုရုပ်လက္ခဏာကိုကြည့်ပြီးတော့စိတ်ကိုဖြူပြင်ရအောင်ဆိုရင်ဒီနေ့အဖြစ်အပြင်းမှဖြစ်တဲ့အန္တရာယ်ပြင်းမှဖြစ်တဲ့ပြဿနာအဲ့ပြဿနာကြည့်ပြီးတော့အတွင်းဖြစ်တဲ့စိတ်ကိုဘယ်လိုခိုင်တွဲမှာတော့ဒီလိုတွေးမယ်ဆိုရင်ဘယ်လိုတွေးရမှာလဲရုပ်နေမကောင်းတဲ့အခါမှာဥပမာရုပ်ခန္ဓာကိုနေမကောင်းတဲ့အခါမှာအဲ့ဒီအချိန်မှာစိတ်ကိုတည်ငြိမ်အောင်ထားနိုင်ရမယ်စိတ်ကိုတည်ငြိမ်နေအောင်ထားနိုင်တဲ့လူနာကမြန်မြန်ဆန်ဆန်ပျောက်ကင်းတဲ့တက်တာတဲ့ဆိုတဲ့ဆရာဝန်တွေလည်းငကိုရဲအတိထားတယ်အခုခေတ်ကျတော့ mindfulness ဆိုတဲ့ဗုဒ္ဓရဲ့သတိပဋ္ဌာန်တရားတော်သတိပဋ္ဌာန်တရားတော်အစေပညာလောကမှာသူတည်းနာလောက်ပြီးတော့အသုံးပြုတဲ့ခံကြတော့တချို့နေရာမှာကြတော့လေ inner stability ဆိုတာစိတ်ရဲ့တည်ငြိမ်မှုပေါ့ဒီနေ့ပြောမယ်စိတ်ရဲ့စိတ်ဓာတ်အင်အားစိတ်ခွန်အားအဲ့ဒီဟာကိုစောင့်ရှောက်လိုက်ရင်ကောင်းမွန်လုပ်လိုက်ရင်ရုပ်ခန္ဓာကိုရုပ်ခန္ဓာကိုပိုင်းဆိုင်ရာယောဂကတချို့နေရာမှာတဝက်နီးနီးတချို့နေရာမှာတဝက်တချို့နေရာမှာတဝက်ကျော်ဖြောက်ကင်းသွားတာတွေ့ရလိမ့်မယ်အဲ့လိုတွေ့ရလိမ့်မယ်ဥပမာ MIT တက္ကသိုလ်မှာသူတို့1986ခုနှစ်နေစပြီးတော့သူတွေနာပြုလာတဲ့ Mindfulness Based Stress Reduction MBSR program ပါမောက္ခသမားတော်ဒေါက်တာဂျန်ခပ်ပစင်သူစန္ဒတဲ့
to Sandan and Lunaria, the cha. Through Tagdu Seo in the Tata Nadia, ne Pido. Peluku, Luku, and Mamadiu. Tamayuja, Nine, Kuyara. Say they maturore, Lunari. Atu apiore. Tana moody, the Lunari, Chenosi Puviva. Tana to buy us her chronic pain. Nadashi, Najinne. Yoga yashi thai pokure. Pa yoga chao phe phe phe, ai yoga chao phe pho la re. Na chi mu ai na chi mu ta ta phao ken ao. Pain killer re. Ana ta ta si re si re tao cha ra tao pha nya ra khan cha ro. Chao kha ka ma khan nai. Chao kha ma khan, chao kha phe sin, chao kha phe si re kha re. Number two, Pyatana Pyashinna. Number two, Pyatana Ka. Ashima Pyabhu. Nāyī Pāyīmbe Takārakā Sētā. Nāyī Pāyīmbe Tāngpāne. Yāyī Pē Pyashinna. Aichāra Mātūha. Chīmāre Pyatana Tukhu. Chaukha Pyatana. Thāpira Pyashinna Pyasa. Chaukha Sātho Lēmē. Arā āyī Pyatana Tī. Āyī Nībhīnyāri Pōlā Rāpō. ထာကြောင့်ဒီဆရာကြီးကဘာလုပ်တာရောဆိုအဲ့လူနာတွေကိုခေါ်ပြီးတော့သူရဲ့ဆေကအဆေးအောင်ရအောင်ဆုံးထမ်းပါဘုသူမအတုံးမပြုတဲ့အခါအဲ့ခန်းထဲမှာသူကဝိပဿနာတရားထိုင်တာသင်ပေးတယ်။နိဗ္ဗာန်ရခြင်းလို့မဟုတ်ပါဘူး။ဒုက္ခဒေါမနတာနာအထင်ကမာယဆိုတဲ့သတိပဋ္ဌာန်ထမ်းပါ။ရွေချက်များစွာသတိပဋ္ဌာန်အနာထုတ်ရဲ့ ဒီတိပ္ပံချင်းစင်ရွေချက်များစွာထဲမှာတခုအတော့ကိုစင်းရဲ့စိတ်စင်းရဲ့မှုချုပ်ငြိမ်းစေဖို့ဆိုတာအဲ့ဒီရွေချက်လေးတော့ဟုတ်တယ်နိဗ္ဗာန်တော့မပါတယ်အဲ့ဒါနဲ့နာတာရှိဝေဒနာရှင်လူနာတွေကိုဝင်နေထွက်လေ ကြည့်တာကိုတင်ပေးတယ်အာနာပါနတိတင်ပေးတယ်ပြီးရင်စိတ်ကနာတဲ့စီရောက်တော့အဲ့နာရလေးကိုလက်ခံဖို့အတွက်တင်ပေးတယ်အဲ့နာရလေးကိုတိပေးနော်လက်ခံပေးနော်ဒီမှာဆိုရင်တော့ဘုန်းတော်ကနာရဟုနာရဲနာရဲနာရဲဒါဟုံးတို့မာစီဆရာတို့ဘုရားကြီးတို့နောက်မှာဆရာတို့ဘုရားရဲ့ဆရာမင်းကုန်းဆရာတို့ဘုရားကြီးတို့ မိနာနေတရားဆိုရင်အဲ့လိုလက္ခဏာပဲအဲ့ဒါလက္ခဏာဝိနာရှိနေတာကိုလက္ခဏာလည်းတူတကယ်ရှိနေအောင်လက္ခဏာပထမဆုံးလက္ခဏာတော့တင်ညာအစစ်နဲ့လက္ခဏာပေါ့ခေစမရှိဘူးအဲ့လောက်နေကိုသူကအများကြီးထောက်ကူဖြစ်နေတာအဲ့လိုလက္ခဏာ ခဏလေးပဲလက်ခံသူနဲ့အကြိုက်နေမခံနိုင်သေးဘူးအဲကြောင့်ဝင်လင်ထွက်လေးစီပြန်လာအဲ့ဝေနာစေအတော့ပြန်ရောအကိစ္စမရှိဘူးသူကပြန်ပြီးတော့လက်ခံနဲ့အတိမတ်ပြုတ်လိုက်ပေါ့ဒါဝေဒနာပဲတင်ဝေနာသာတင်ထဲမှာဆိုနေဝေဒနာဝေဒနာဝေနာသာဝေနာတင်ညာရှုတယ်ပေါ့ အဲ့ဒီလိုရှိတယ်။အဲ့တော့ acceptance ဆိုတဲ့လက်ခံမှုလက်ခံပြီးပါလို့တော့လက်ခံနေဆိုတာကတိတိုင်းနေနေတာမဟုတ်ဘူးနော်။စိတ်ကတော့ကိုဖြတ်လိုက်ရတယ်လက်ခံနိုင်မှု။အဲ့လက်မခံမှုဆိုရင်အဲ့ဒီဝေဒနာကိုဝေဒနာနဲ့ကိုသွားရံဖြစ်ပြီးတော့အဲ့ဝေဒနာကြီးထွားဖို့ပဲဖြစ်တယ်။ မတိစိတ်နဲ့တွားပြီးတော့အာတုံ့ပြန်မိတာဟုတ်ဒါကြောင့်မလို့အဲ့လိုမတုံ့ပြန်ပဲနဲ့တိစိတ်နဲ့သူ့ကိုလက်ခံတယ်တိစိတ်နဲ့သူ့ကိုလက်ခံတယ်သူ့ကိုသူရှိနေတာလက်ခံတယ်လက်ခံပြီးရင်သူ့ကိုဒီတိုင်းထားပြီးတော့လိလိရှူပြီးတော့ကိုယ့်ရဲ့ကိုယ်ပိုင်နေရာဖြစ်တဲ့
ဝင်နေထွက်လေစီပြန်လာတယ်။နောက်ဝင်နေထွက်လေစီမှာနေနေတဲ့အချိန်မှာအဲ့ဝေနာစီစိတ်မရောက်ဘူး။အဲ့ဝေနာစီစိတ်ပြောင်းသွားရင်အဲ့ဝေနာကိုလည်းပဲတတိယနဲ့ဒုက္ခလက္ခဏာလိုက်တယ်။တတိယနဲ့လက္ခဏာနဲ့ခံကြတော့သူ့ကိုအဲ့ချိန်မှာရမ်းမဖြစ်တော့ top up မလို့ဘို့သူ့ကိုထပ်ပြီးတော့မဖြစ်ဘူး။အဝိနာထပ်မဖြစ်သူရှင်းဆွဲပဲ။အစိတ်ကဝိနာစီရောက်မသွားဘူးဝိနေထွက်လေစီမှာရှိတဲ့ချိန်ဆိုရင်အဲ့ဝိနာရှိမှာကိုမသိဘူး။အဲ့ဒီအခိုက်အတန့်မှာကိုမသိဘူး။အဲ့ဒီလိုလောရခံကြတော့လူနာတော်တော်များများသူတို့တောက်နေချဖိန်ခင်လဲအနာတသာစီတဲ့စီတွေတောက်ဖို့မလိုတော့တချို့ကြတော့သုံးဖို့တော့ဘုံမဲ့တောက်ဖို့လိုတော့တချို့ကြတော့သုံးဖို့ နောက်ပိုင်းကျတော့အဲ့တဲ့ဖို့ပြီးတော့ရှော့လာနိုင်တယ်အဲ့လိုအဓိကတော့ဘာဆိုလို့ချင်တာတော့ဆိုတော့အပြင်ကယောဂတိုက်ခိုက်လို့အဲ့ယောဂတွေကိုကုသတဲ့ဆေးတွေတောက်ရတဲ့အချိန်မှာခန္ဓာကိုယ်ကမခံနိုင်နံပါတ်၁ကတော့အဲ့ယောဂတိုက်ခိုက်လို့သူပြင်မယ်နံပါတ်၂ကျတော့အဲ့ဆေးကြောင့် ဝန်ပြီးတဲ့အပိုင်းတွေရှိတယ်ခန္ဓာကိုယ်ကရေရှည်မှာပို့ပြီးတော့ထိခိုက်သွားတာအဲ့ဟာအဲ့နေရာမှာဗုဒ္ဓတရားတော်ဟိုဗုဒ္ဓဘာသာမဟုတ်တဲ့လူနာရောမှာအတုံးပြုတ်ပြီးတော့ကိုယ့်ရဲ့ instability လေစိတ်တည်ငြိမ်အောင်ကြိုးစားအခုချိန်မှာတော့ အနောက်နိုင်ငံရဲ့ဆေးုံတော်တော်များများမှာအထူးဖြင့်ဆေးုံကြီးတွေမှာရောတက္ကသိုလ်ဆေးုံကတော့အများစုပေါ့အဆုံးပြုနေပြီဒါကြောင့်မလို့အဲ့လိုအဆုံးပြုတဲ့နေရာမှာပေါ်တော့ပါလို့ဆိုအင်းစတေဘီလီတီရှိဖို့အတွက်ဘလငါးတန်လို့တယ်နံပါတ်၁ကတော့တဒါဆိုတဲ့ အင်အားယုံကြည်မှုဆိုတဲ့အင်အားဘယ်လိုယုံကြည်တာတော့ဒီပြဿနာဒီနာတာရှိပြဿနာဒီယောဂပြောင်းကင်းနိုင်တယ်ဆိုတဲ့ယုံကြည်မှုအဲ့ယုံကြည်မှုလို့အဲ့ယုံကြည်မှုရှိမှနောက်တဲ့အင်အားတစ်ခုလိုက်လိုက်ဒုတိယအင်အားလိုက်လာတဲ့ဒုတိယအင်အားကတော့ကြိုးစားမှုပဲအဲ့ဒါကဝိရိယအင်အားတို့ ကြိုးစားမှုအင်အားပထမအင်အားကယုံကြည်မှုအင်အားနော်ဒုတိယအင်အားကကြိုးစားမှုအင်အားတတိယကျတော့အဲ့လိုကြိုးစားတယ်ဆိုရင်ကိုယ်စိတ်ကိုကိုပြန်ပြီးတော့တည်လာတယ်ကိုယ်စိတ်ကိုပြန်ပြီးတော့စစ်လာနိုင်တယ်စိတ်ကဘယ်နေရာရောက်နေတော့စိုးရိမ်မှုစီမှာရောက်နေတယ်ကြောက်စိတ်စီမှာရောက်နေသလားလျှို့ရှုပြီးတော့တခါတည်းပေါ်ပေါ်ထန်ထန်နေတဲ့စိတ်စီရောက်နေသလား အဲ့ဒီလိုကိုယ်စိတ်ကို emotion ကိုယ်စိတ်ခံစားမှုကိုပြန်ပြီးတော့အာကြည့်နိုင်တယ်။အယုတ်ခန္ဓာကိုနားတဲ့ခါမှာစိတ်ကဘယ်လိုဖြစ်တော့ယုတ်ကိုထောက်ပြီးတော့စိတ်ကိုကြည့်နိုင်တယ်။စိတ်လေလွတ်တဲ့ခါမှာဒါမှမစဉ်းကျင်တဲ့ခါမှာယုတ်ခန္ဓာကဘယ်လိုဖြစ်တော့စိတ်ကိုကြည့်ပြီးတော့ယုတ်ကိုလည်းထောက်နိုင်တယ်။ယုတ်ကိုစမ်းစစ်နိုင်တယ်ပေါ့။အာဆရာဝန်စကားနဲ့ပြောရင်တော့ diagnosis လုပ်နေတယ်အဲ့ဒါကတတိယ awareness mindfulness alertness ဒါကအင်အားတခုတတိယအင်အားအဲ့လိုလောက်တာလောက်ပိုင်းများရင်ပေါ့နော်ဝိရိယနဲ့တတိနဲ့နောက်ပြီးတော့ပရမစောဟာယုံကြည်မှုတတ္တာယဉ်ကျေးမှုတတ္တာနောက်ပြီးတော့ ကြိုးစားမှုဝိရိယနောက်ပြီးတော့နှိုးချမှုတတိအဲ့အသုံးခုပေါင်းတာပေါင်းပြီးတော့အလုပ်လုပ်ရင်ချက်ချင်းအရောစိတ်တည်ငြိမ်မလာဘူးပေါ့ဒါပေမဲ့နိုင်ပိုင်းအတွင်းမှာပဲတစ်ချိန်လုပ်တယ်ဆိုပါတစ်ချိန်က10မိနစ်လုပ်တယ်ဆိုရင်9ချိန်ဒီ6ချိန်လုပ်ရင်6ချိန်လုပ်ရင်တနေ့ပြည့်တယ်12ချိန်လုပ်ရင်လည်း
นานๆผีเลยอาจารย์18เจนเลยเนี่ย3นายผีเลย10นาย10นายอะหลุลุจี3นายผีตัวละบ่3นายอะหลุปုံสันเนี่ย3นายผีทายกูใส่อันยายตีญินละมั้ยซะรากูเมียนอะเลยมั้ยไอ้ใส่ตีญิ่งหมู่คอนเซนเทรชั่นคาล์มไมอะห่าแหละเพอะห่าเวตีเตียไอ้คอนเซสสเตบิลิตี้อินเนอร์สเตบิลิตี้อะตวินตีญิ่งหมู่อะห่ากะตมะติสุดะสตรุฑะเองอ่ะตมะติရှိတဲ့အခါကျမှာလေစိတ်တည်ငြိမ်တဲ့အခါကျမှာနောက်ဆုံးအင်အားပေါ်လာတယ်တဲ့နောက်ဆုံးအင်အားသူ့ကိုတွားပြီးတော့ဒီတိုင်းဖွားများလို့မွေးမြူလို့မရအောင်ရှေ့အင်အား၄ခုကိုအခြေခံရတယ်နောက်ဆုံးအင်အားတော့ဘာလို့ဆိုပြဿနာဖြေရှင်းနိုင်တဲ့အင်အားပဲဆုံးပြတ်ချက်မှန်ကန်နဲ့အမြင်မှန်နဲ့အဲ့ဒါကြတော့ပညာအင်အားဘယ်အခါယုတ်ဘယ်အခါနံဘယ်အခါစိတ်ပိုင်းဆိုင်ရာဘယ်အခါယုတ်ပိုင်းဆိုင်ရာဘုံမနုခန္ဓာကိုနာကျင်တဲ့အချိန်မှာအဲ့လိုခွဲချမ်းစိတ်ဖြာနိုင်တဲ့အတိညာဉ်ပေါက်ဖွာလာတဲ့နဲ့အဲ့ဒီဝေဒနာချက်ချင်းယောသွားတယ်တချို့ဒီတချို့ဆိုရင်လုံးဝပျောက်သွားတယ်ဒါတော့တရားဝိပဿနာတရားအားထုတ်ဖို့တဲ့ပုဂ္ဂိုလ်တွေမှာပဲနားလည်မှာပေါ့နော်တရားကြမှုလို့ဘုန်းတို့ကဘာကြီးနေနေဆွေးနေပဲပထမဆုံးဒီအပြင်အပြင်ခက်ခဲမှုအနေနဲ့ဆိုရင်ပထမဆုံးတော့ကိုဗစ်ရောဂါတကဘာလုံးအမလီတကဘာလုံးပဲနေလာမှန်းလည်းမသိဘူးအဲ့ဒါရောက်လာပြီဆိုရင်အနန္တတပြောက်အရာသာတပြောက်အသက်ရှူလမ်းကြောင်းတွေခက်ခဲပြင်အသက်မရှူနိုင်အောက်ဆီဂျင်တွေချအဲ့ပုံစံမျိုးနဲ့အသက်တွေဆုံးရှုံးကြတာကုသခါလဲလွယ်သပအရန်လွယ်အဲ့တော့တကဘာလုံးကိုအဲ့ဒီယောဂနှစ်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 ကျော်လောက်ဒုက္ခပေးတာလေအဲ့ချိန်မှာစီပွားရေးလွတ်လို့မရစီပွားရေးဆိုတာကစုပြီးတော့လောက်ရတဲ့နေရာညားတာဟုတ်အဲ့လိုမလွတ်ရတဲ့ခါကျတော့ဘာဖြစ်တော့ဘာစီပွားရေးကြတာစီပွားရေးကြတယ်ဆိုရင်စီပွားရေးအဲကောင်းလို့ဝင်ငွေရှိတဲ့ခါကျမှအဲ့ဒီဝင်ငွေတွေအသုံးပြုပြီးတော့ဆောင်ချောက်ရတဲ့ပညာရေးတို့ကျန်းမာရေးတို့အဲ့ဒါတွေလည်းကြာသွားတော့အဲ့ဒီလိုစီးပွားရေးတွေခက်ခဲလာတယ်ကျန်းမာရေးလည်းပဲခန္ဓာကိုယ်လျှောက်ခန္ဓာကိုယ်ကျန်းမာရေးရောစိတ်ကျန်းမာရေးရောခက်ခဲလာတယ်ဆိုရင်လူဒီစကားပြောတာနည်းနည်းခက်လာတယ်အချင်းချင်းကပြောတာစိတ်တူတာဟုတ်နေမကောင်းရင်စိတ်ထိုးတယ်ဝင်ငွေနေရင်လည်းစိတ်ထိုးတယ်အကျွေးတင်လည်းစိတ်ထိုးတယ်စားစားတောက်စရာဖုံးတို့ပုံမှန်မြဖြူစင်းလည်းစိတ်ထိုးတယ်ဟောဒီလိုပဲစိတ်ထိုးတာအများကြီးအဲ့ဒါမျိုးဆိုရင်မိသားစုအတွင်းမှာတော့မှအုတ်ချုပ်ရေးခက်ခဲလာတယ်ရက်ွက်ထဲမှာကုမ္ပဏီထဲမှာအုတ်ချုပ်ရေးခက်ခဲလာတယ်အဲ့ဒါကြောင့်မလို့အဲ့လိုအပြင်အခက်ခဲတွေနဲ့တွေ့ကြုံရတဲ့အချိန်မှာလေအတွင်းတည်ငြိမ်မှုအတွင်းအင်အားဦးစားပေးပြီးတော့ကောင်းမွန်အောင်လုပ်ရမယ်ဒီဗုဒ္ဓမြတ်စွာဘုရားကိုဒီနေ့ဝါဆိုကာလလက်ဆောင်ဖြစ်ဓမ္မလက်ဆောင်ဖြစ်ပုံမှန်ပေးပါတယ်ဝါတွင်ကာလမှာကိုယ့်ရဲ့ inner stability
ရုပ်ပစ္စည်းနဲ့ねဆိုရင်အတွင်းကိုခံအကောင်းအောင်ချမိုက်ခူးဆိုင်ရမယ်စာသာခူးဆိုင်ရမယ်အရေးခူးဆိုင်စိတ်ပိုင်းဆိုင်ရာနေနဲ့ဆိုရင်တော့ကိုယ်စိတ်ကိုတည်ငြိမ်အောင်မေတ္တာထရားနောက်ကိုခြင်းစာတရားထားမယ်ကိုခြင်းစာစိတ်ဝိညာဉ်နဲ့အဲ့စိတ်ကတည်ငြိမ်သွားတယ်ကိုခြင်းစာစိတ်စေမေတ္တာကိုချင်းစာစိတ်မူဝင်ပဲနဲ့အဖြစ်တင်းတဲ့စိတ်ညင်ညူတဲ့စိတ်စိတ်ထူတာအဲ့ဒီလိုဒေါသရဲ့အမှုရာတွေပေါ်လာပြီဆိုရင်တော့ဘုံတို့ပရမဆုံးစိတ်ချမ်းမိုင်းထိခိုက်တယ်ပြီးတော့ရုပ်ချမ်းမိုင်းပါပြန်ပြီးတော့ထိခိုက်တယ်ဒါကြောင့်မို့လို့ကိုချမ်းမှာစိတ်ချမ်းသာဖို့အတွက်ကိုယ်ကျမ်းမှာစိတ်ချမ်းသာပြီးတော့လောကကောင်းချူနာမိမိကောင်းချူနိုင်ငံကောင်းချူတည်ထက်ဖို့ပြီးတော့တည်ဖို့ဆောင်နိုင်ဖို့အတွက် instability ဆိုတဲ့အတွင်းတည်ငြိမ်မှုအတွင်းအင်အားကိုယ်ခံအင်အားရုပ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာရောခရူးဆိုင်ပြီးတော့အားထုတ်ကြပါလို့တိုက်တွန်းလိုပါတယ်အားလုံးဘေးကင်းရန်ခွာကြမှာချမ်းသာစွာဖြင့်အတွင်းအင်အားဖြစ်တဲ့ဓမ္မတိတရားတွေပညာတရားတွေကောင်းမွန်ပါစေမိသားစုအတွင်းမှာလည်းပဲကိုချင်းစာတရားနဲ့အချင်းချင်းချီးရှူပြီးတော့မေတ္တာတရားနဲ့နော်ညီညီညွတ်ညွတ်အတူတကွနေထိုင်ကြပါစေ။